Mingla Walu, no consay ye, Chetoni go mamma, tenu podu, Pia Gangi Bibazi, Suk down Jabazo, Pia the Ke Jesu de Mare, Digni Yane, General Pianle, Twiso Yalu, Chibon Bare, Jesu Roja, Mila Nasayani, Natown Nasan Nakune, Goro Tashian Gwen Pilu, Chimwan Lu, Digni Yane, Chaya Mediasga, the Gaunom Yenai Jare, Music, Edu, a Pen Paupi, a Mia Swelia, Shantan Jitwaziba. ကျွန်တော်ပြောတာထက်ကိုတော့ပြောခြင်းသာဖြစ်စေပါကြည့်ရှုသူအားလုံးကိုကောင်းချီးပေးပါဤသခင်ယေရှုနာမအားဖြင့်ဆုတောင်းတဲ့ဝေငှပါတယ်ဖျားအာမင်ဖျားသခင်ရဲ့ခြေစတော်ကိုချီးမွမ်းပါတယ်ကျွန်တော်ဓမ္မသစ်ကျမ်းတိုင်တွေ့ရတော့မာရိခုနှစ်ဦးအကြောင်းကိုကျွန်တော်လေ့လာနေပါတယ်အဲ့တော့ဒီကျမ်းစာဓမ္မသစ်ကျမ်းမှာမာရိနာမည်တူအမျိုးသမီးခုနှစ်ယောက်ရှိပါတယ်အဲ့ဒီခုနှစ်ယောက်ကိုကျွန်တော
ဖြစ်ပါ रे နံပါတ် 1 ပထမဆုံးမာရိကတော့သခင်ယေရှုခရစ်တော်ရဲ့မိခင်မေရိုမာရိဖြစ်တယ်မာရိဆိုတဲ့နာမည်အဓိပ္ပာယ်ကထောက်ရဖြားချင်းမြင့်ခံရသူလို့အဓိပ္ပာယ်ရပါတယ်နောက်သခင်ယေရှုခရစ်တော်ရဲ့မိခင်မေရိုမာရိဖြစ်တယ်ဒုတိယမာရိကတော့မာသာဤမြမမာရိဖြစ်ပါတယ်တတိယမာရိကတော့မာဂရာလာမာရိဖြစ်ပါတယ်မင်းညာနေရာဂျေရမိုင်းလေ့လာခဲ့ပြီဖြစ်ပါတယ်ဒီကနေ့ စရုပ်ထမာရိကိုကျွန်တော်လေ့လာမှာဖြစ်တယ်စရုပ်ထမာရိကတော့မာကုအမိသက်ကိုရသောယောဟန်ရဲ့မိခင်မာရိဆိုတာဘာလို့လဲဒါကိုကျွန်တော်ဒီကနေ့ညနေမှာလေ့လာမှာဖြစ်ပါတယ်တမန်တော်ဝုဒုခန်းကြီး7:17ကိုဖတ်ရင်အဲ့ဒုကြောင့်ကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်တမန်တော်ဝုဒုခန်းကြီး7:17ကဲကျွန်တော်တို့ကဖတ်ကြည့်ရအောင် လူများစုဝေး၍စုတောင်းရာမာကုအမိသက်ကိုရသောယောဟန်၏အမိဖြစ်သောမာရိအိမ်သို့ရောက်တော်ခဲဒီကျမ်းပိုက်ကဒီတိုင်းချုပ်တည့်ဖတ်ရင်နားမလည်နိုင်ဘူးဒါပေမဲ့ကျွန်တော်နည်းနည်းရှင်းပြပေးပါမယ်လူများစုဝေး၍တဲ့စုတောင်းရာမာကုအမိသက်ကိုရသောယောဟန်၏အမိဖြစ်သောမာရိအိမ်သို့ရောက်တော် အဲ့ဒီမှာကျမ်းစာမှာလူတွေအားတဲ့ဒီမာကုမိသက်ကိုရတဲ့ယောဟန်ရဲ့အမေမာရိအိမ်မှာလူတွေကစုစုတောင်းနေတဲ့ဘာအတွက်စုတောင်းတာလဲဆိုတော့အကြောင်းရင်းကပေတရုထောင်ကြနေလို့ပေတရုဘာလို့ထောင်ကြတာလဲခိုးဆိုးလူရက်လို့ထောင်ကြတာမဟုတ်ဘူးအေးဝံဂေလိတရားကြောင့်နှုတ်ကပတရားတော်ကိုဟောပြောခြင်းကြောင့်မတရားဆွဆွဲခံပြီးဟေရုကသူ့ကိုထောင်ထဲထည့်ထားတာအဲ့မတရားဆွဆွဲခံပြီးထောင်ထဲထည့်ထားတဲ့ပေတရုလ
လာနေတယ်မာကုအမိသစ်ကိုရသောယောဟန်ရဲ့အမိမာရိအိမ်မှာသူတို့ဆုတောင်းကြအော်ဒီအောင်ကြည့်ကြရပြီကျွန်တော်တို့ခုဒီရင်းညာနေလေ့လာနေတဲ့မာရိသည်သူ့ရဲ့အိမ်ကိုတင်းဝင်သူတွေအားလုံးလာဆုတောင်းမှုသူကနေရာပေးထားတာအော်ဒီအောင်ကြည့်ကြရပြီဒီနေ့လေ့လာတဲ့မာရိသည်မိမိအိမ်ကိုဖျားအတွက်ပေးတဲ့မာရိဖြစ်တယ်။တော့ဒီမာရိရဲ့အဓိပ္ပာယ်ကဘာလဲ?မိမိအိမ်ကိုပေးသောမာရိ။သူအိမ်ကိုဖျားအတွက်ပေးတယ်။အသင်းဝင်သူတွေအားလုံးကလာပြီးတော့ဟာလာပေတရုလွတ်မြောက်ဖို့အတွက်ဒီမာရိအိမ်မှာလာဆုတောင်းကြ။တခါလေချုပ်အိမ်ပြီးဖို့တော့စဉ်းစားတယ်။ဟာအိမ်မှာဖျားရှိဖို့ဘာမှအားသေးဘူး။အမလေးအလုတ်ကများတယ်တော့စဉ်းစားတယ်။သူကြတော့အဲ့ဒါကြီးမစဉ်းစားဘူး။ဖျားအတွက်ပေးလိုက်ရတယ်လာဆုတောင်းအရင်နေ့ကိုအိမ်ကိုဖျားအတွက်ပေးထားတာကမင်္ဂလာရှိ။ဟုံးဆဲချတယ်ဟာလက်ခံတယ်။ဖျားရှိကိုအိမ်လက်ချတယ်ဟာလက်ခံတယ်။အဲ့ဒါမင်္ဂလာရှိ။တော့ဒီမာရိယာထူးကြတယ်သူ့အိမ်ကိုဖျားအတွက်ပေးတာ။သူ့အိမ်မှာသိဝင်သူတွေကလာပြီးတော့ဆုတောင်းတော့အဲ့ပေတုထောင်ကြတာထောင်ထဲကနေလွတ်သွားတယ်။ဘာကြောင့်လဲ။ဒီမျိုးသမီးသူ့အိမ်မှာဆုတောင်းဝင်ပြီးတော့အဲ့ဆုတောင်းဆောင်ဖျားနားညောင်းပြီးအဖြေပေးလိုက်တောင်ကိုကျွန်တော်လေ့လာတဲ့လေးယောက်မြောက်မာရိသည်သူ့ရဲ့အိမ်ကိုဖျားအတွက်ပေးခဲ့တဲ့အမျိုးသမီးဖြစ်တယ်။အော်ဒီယောက်ကြည့်ခြင်းအပြင်ကျမ်းစာတအုံးလုံးမှာအိမ်ကိုဖျားအတွက်ပေးခဲ့တဲ့သူဒီမာရိမပါဘဲနဲ့အခြားလေးယောက်ရှိသေးတယ်။အဲ့လေးယောက်ကိုခုကျွန်တော်တော်တော်လေးပြောပြမယ်။အခုဒီမာရိကသူ့အိမ်ကိုဖျားအတွက်ပေးတယ်တောင်သူသားလေးမာကုသူသားနာမည်ကငယ်နာမည်ကယောဟန်
Tapi nama yang pialai dia Magu. Magu ya simbolu ni bahnaba. Simbolu ye pertama uzon first trick mah di Magu bawa. Tapi Magu ya cuma je ane itu pialah, pialah. Tapi blue ya pipi bo. Amiga ibu pi dekat lah. Dekai dek dek je tema siapa, tema murazau, tema no simbolu ni asyik kami yang ada. Tahu yang ciji apa sih? Amiye. Ayo pita ten, ali ayah, hala tu dah mimi upiah ke apa file? Cima zua murabi ma tu umpiure satu ya. Tadi makun apa tapi ane je ada jadi roshi bar. Cepat zaman teman udah upah itu ya me. Tu bi me bi, mi tu bi suzi ka mu. Ami ka impi lagi dua tadi. Ayi sembolu ne bana bayar. Padahal mau zon anti umi wanit ru. Sembolu bana kizen satu. Sembolu a kizen satu bi zon anti umi wanit sa satu. Kisah soal anda umi ubian lah. Orang dia uji je apa sih? Di simbolu ye tada, no? Simbolu ga di kisah mana tuh dekah, hala? Di lungen lihu simbolu kotor. Orang dah amit yau ye, hala? Tahu? Tapi lo boleh jauh no. Tu engu tu niapa biri ka tahu bah tu aching biri deka, piah tu biri ka, di kali piah tu tu jen kaya. Tapi orang dini ni ni lila de mari di, mimi engu piah tu biri mari pi. Tapi orang jangan dulu mah, tu ye engu piah tu biri tu liau si. Tapi orang jama piah tu biri engu piah tu biri tu kan, nama de ya kapi. Jadi orang tuh dia, halah, dia show ni apa, rasa uzan ni, kama, ya kah kah, tu, ayuh tu biar tu biar. Nampak yang biar orang, ini rasa uzan ni, niya gudu, fata biar, nampu, ini niya gudu malai de, di jadi komi upsah si de kah, cuma ayuh lo aw, lo bi bahso di, lu niya kah le bab biar le, me, kene mau mah cuni cahah, me ayuh lo niak, cuni suat kisu ya tu iru bungsau. Tapi me jadi komi upiu le, ya kah ayuh mau piu, bayau tu ayuh biar. Tak jangan mah, ini biar jenis sasa liat tapior lah. Nama dia ya kapsel. Padahal ni ujian ni jangan liat ni lah. Mari suruh mewah tu ini biar. Tengok tu liat suka tau ni kah tu biar ni kah. Hari mewah upiah kau jadi biar. Aku ya kah letu ini biar ni kah mah ya kah ini lom yang cina. Nama ni tu dia ini biar abdu leso zake. Ya kah jauh pasien. Yosu masa kah ini ni takkanu pasi amat tu ya. Nampak ni tu dia dia kata zakat je. Zakat ni tu engkau tu kini show tu api lagi. Tapi show apa jual ni? Mangat time aku awal. Ada kini show tu api lagi dia. Tapi show apa jual ni? Itu di Abraham tap je dia. Ia mah kerana orang muzin Yesus tak jauh dia. Pihak tu engkau lagi dia. Tu yang kerana orang Yesus tak jauh dia. Zakat thawra tak jauh orang. Tapi zaman tu dia engkau lagi. Biar tu tak dah lembang ni tu. Ia nama dia lalu ke lah. Tapi aku rasa kini isu apa dia dah tahu tu pasal. Di loka ini malu apa yang macam ni, macam ni ada lobi yang lobi ni. Pihak yang si dia tu, macam ni ada lobi yang si macam si usah tu. Zakat yang orang kong kau ni, macam ni ada lobi yang lobi. Tapi tu pihak yang dia tu, macam ni ada lobi yang si macam si usah tu. Dah impi dia zakat. Nama tu, impi dia nama tu dia apa? Kepi nama dia apa? Insya nama itu jadi macam ini tau. Maku kan ini ni, ni tika ni satu tipa je. Maku ni tika ni satu. Kepi nama awak ini ada, insya nama itu milih tau. Tapi tu ada kisah dia hobi ni apa itu? Ayi malu yang ni aro, lecet dia tu dia gu tan laro. Cha bu ni am siro, kau mu pa wis cha. Aje mabat kisah ayi lecet dia tu gu tan laro tu dia, yang jijin tu kisah tu ibi, mungkin lo bilu biar kah lecet dia tu gu tan show. Orang yang jijik apa ni? Di kepi nama juga, eh ya, insya nama itu mesti bimbing. Di yang itu kini shoot dua biru, ai eh macam aja nama lekan ayat orang. Tapi ni cenderungnya, di ni lilarai, liam yang mari ke tu. Mimi tu ehingu piah dua, atau mungkin kau piah ini satu ya. Tiapa ehingu tu ni le, ehingu tu nalu na ehingu, betul dua atau mungkin apa? Piah dua atau mungkin kau piah. Tapi aku nak kepi nama juga, eh, hala. Tapi insya Allah, eh, ini mah bahaya doa le, jam mah doa le, lumayan cengkuh, ya le. Lepas itu dia tu alara tolong ini balaji,
Tapi dia ini masa kini sudah tu TV mata pihon syawal. Adi apa sih yang apa sih? Dia ini macam tu TV mana tu macam jadi rancu. Tapi dia ini tu TV lo, wang yang macam ni zaman jenis ni. Padahal dia ini masa kini sudah ni. Adi ini jenis ni tadah macam jenis ini masa kini sudah usul ini jenis ini tu TV ni tuah wang yang macam kau ni kan saya ni. Jauh ini tu TV dah ada yang tua ni, tahun ini yang tua ni, jadi nanti tua ni, ane ini tu tua ni. Tapi ni tu ini tu TV ni tuah bayam kau ni. Kan saya amai suraku nak buat apa cenderung tuh apa ini. Nampali nasungku, nasung jangan apa ayu pilih nasung tuh apa tiap kali tu nama ludi lukor, ludi. Taman orang tu kan ini sejauh angin selia sengati pagi. Ludi suraya mewujudi ka tu ka ni mau ne uku atele di jauh ne mewujudi pade. Tengok ka polu ne tiga, hala. Tru, kopi mana tu mesti do. Tru, ada yang siapa di kanji ni, ada yang horror. Lu dia tu, na tau mi tu tak dapat yang ni. Aje mah polu ni ada lau kopi do tu. Tu, eh malah pihak suku kain. Pihaknya na tu, eh om pihak tu bilai. Tapi orang tu kanji secau, angin seliga ni, sengari pahing tu ya. Eh di lu dia sura mian-mian. Tapi orang ini sembolu tu, eh om tu bilai ka. Eh di eh om pihak tu kaya apa bilai, kaumji bilai. No, tahun sembolu a, eh ludi ema, tuan di yem yudu ludi ema, eri enga sabi aten option lah. Tahun demade ciam ahala, ujopatai ye, pernah orang tu aten su ludi eng lupa ema mau, ayani ujopatai ku, hala aten ori piang buah bi aten ori tu buah lah. Tapi mana guru kani secau enga seli ani senga. Uyapa tadi tu, pertama uzo, ayahnya dengan sahaja ludi ayah sah. Di muzmika, hala ni mau no abuiku, atehu jauh ni muzmi. Tapi tu ayahku, payah tu abiro. Uyapa tadi tu, pertama uzo, ayahnya dengan sahaja tu ayah sah. Tatkala orang itu pergi cie, di canggah tu ya. Orang yang cuci jangan pin, cenderu dini jangan ini lara, empir dia tu de. Dini jangan itu yang hala, Mary sura mewujudi tu tali nama ya, nama Hawa Joha, nama tika Maku, dan yang Maku mite ku ya do Joha ini mige Mary. Dini mewujudi tu engo, temuan tu de itu baby suk down kaino, tu engah suk down dah ha, baju thau naya lu dor. Dini cenderu Cetoni ku mohon mamiya, engdu engdalai payane tersai bi ayah payah sudah. Si le ni ama payah dua cembi, tenu ayah sudah unjendi kabaji dua cima le piaulemu, pihtuanai ne, pihsi nai ne suragu nagu doga segapi ori. Tadaune, cenderu ayah sudah unjaya le payah laku suizi le, payah laka kabaju piaulai zile. Piyam piyam eh, ceruye suk down je ya, payah lagu, suci deh, payah laga kebayu, piyam leh sih. Tapi ni ten piyam leh orang lu naik macam tu, tapi ten guh gue deh payah kebayu, piyam leh orang lu naik ni. Padahal tu ada guh cido piyam piyam. Tapi di lila deh, amiud mi mari di, tu engu tak kian tua biri. Tapi jauh, tu ni pada biro, acak li tungje popya je ni. Nampak deh, pertama uzo. Kanu deh nori dua, pertama uzong deh wenduri suk baumi suk tanggere ini, airi mari emshar. Nama ni tujuan cakar o, airi biru tangjare kama tu enga suk tang danga payashi yobi kau ni nama payah lo lalu biru lodoar. Adi apa sih jambe di mari ga, tu jiji mama ramal lo naime me tu ye suk tang danga payah lo dia gu lumya orang lo bi naik. Tahun di Maria dan eh Hero di tada kuari. Jadi mah Hero di suraga Hero menjadi ni Filipu ye memang sih. Hari Filipu ye memang jaro nicien sih ayahau kaum pihak kainnya mewujud sih. Ayah Hero di ye Tamilia Hero mune mah karo Hero ga min town ye na town suro di Tamilia tu ammi Hero di tu ammi ye ammi bahatau amle. Hero di apa town kainnya nicien sih ayahau kaum town kainnya. Herodi suraj, jangan jauh jasa de, amiud mi tayau jauh, ni cincia Yohan, atakana ya, kaum syaitan.
ဒါပေမဲ့ဒီမှာတော့မာရီလို့ခေါ်တဲ့မိမိအိမ်ကိုပေးတဲ့အမျိုးသမီးရဲ့ဆုတောင်းခြင်းကြောင့်ပေတရုထောင်ထဲကလွတ်သွားတယ်။တော့ဟီရိုဒီသက်တာနဲ့ဒီနေ့လိလာတဲ့မာရီသက်တာကိုအချားတယ်။ဟီရိုဒီကဖျားလူကိုတပ်လိုက်တယ်။ဒီမာရီကြောင့်သူ့အိမ်မှာဆုတောင်းပြီးဖျားလူကိုကယ်လိုက်တာ။အော်ဒီနေ့ကျွန်တော်ကသူတစ်ပါးကိုနှုတ်နဲ့သတ်တော်သူလားဒါမှမဟုတ်သူတစ်ပါးကိုအမျိုးမျိုးဘဝထိခိုက်နာကျင်အောင်လုပ်တဲ့သူလားဒါမှမဟုတ်သူတစ်ပါးတွေရဲ့ဘဝကိုဆုတောင်းခြင်းအပြင်ကဲ့တင်တော်သူလားစဉ်းစားဒီကနေ့ဒီမာရီသူကြီးမားမလုပ်နိုင်ပေမဲ့သူဆုတောင်းခြင်းအပြင်ပေတရုထောင်ထဲကကယ်လိုက်သူဆုတောင်းတော့ဘုရားကောင်းကင်ထဲမှာလွတ်လိုက်ပြီးကယ်တာလွတ်သွားတယ်တောင်းသူရဲ့ဆုတောင်းခြင်းကိုဘုရားသခင်ကအပြည့်ပေးတယ်ဆိုတော့တွေ့ရတယ်နံပါတ်3တတိယချက်ကတော့ဒီတမန်တော်ဝတ္ထုကိုဖတ်တဲ့အခါမှာတမန်တော်ဒီအားလုံးဆုပေါင်းပြီးအထက်ခန်းမှာဆုတောင်းတယ်ဆိုတာအဲ့ဒါဒီမာရီအိမ်မှာဆုတောင်းတာအထက်ခန်းဆိုတာသူ့အိမ်ပဲတောင်းသခင်ရှုခရစ်တော်နောက်ဆုံးညစာစားပွဲစားတာလေအဲ့မာရီအိမ်မှာပဲအဲ့ဒီအိမ်ပြီးတယ်အဲ့မျိုးသမီးအိမ်အဲ့အထက်ခန်းမှာစားခဲ့တာတောင်းတပည့်တော်တွေကပြောတယ်ဟာလားကိုရောနဲ့နောက်ဆုံးညစာနဲ့ပတ်သက်ပြီးဘယ်လိုပြင်ဆင်ရမလဲဆိုတော့ဟာလားသခင်ရှုကတပည့်တော်တွေကိုဘာပြောလဲဆိုတော့မင်းတို့တဲ့ဟာလားငါအချိန်နီးပြီပတ်သက်ခါပွဲကိုပြင်ဆင်ဖို့တော့တဲ့အီမီတော်သူကြီးအိမ်ကိုသွားကြတဲ့ဆရာမှန်လိုက်ဒီကငါအချိန်နီးပြီသင်အိမ်၌ငါတပည့်တော်တဲ့ပတ်သက်ခါပွဲခံမိဟုထိုသူကိုပြောလို့မိန်တော်မူဤတပည့်တော်တို့သည်စီရင်သည့်အတိုင်းပတ်သက်ခါပွဲကိုခံကြ၏သာသခင်ရှုနောက်ဆုံးညစာစားခဲ့တာလေပတ်သက်ခါပွဲစားနောက်ဆုံးဒီပတ်သက်ခါပွဲနဲ့သက်ဆိုင်ပြီးတော့ပြုတ်လုခဲ့တာနောက်ဆုံးညစာစားခဲ့တာဒီမာကုအမိသက်ကိုရတော့ယောဟန်မိခင်မာရိအိမ်မှာပဲစားခဲ့တယ်ဆိုတာကိုနှုတ်တော်အဖြစ်တွေ့ရတယ်။တောင်ဒီမာရိရဲ့အိမ်ကထူးခြားတဲ့အိမ်။တကယ်ရှိတော့ဆုံးညစာစားခဲ့တယ်။တပည့်တော်တွေစုပေါင်းပြီးဒီအထက်ခန်းမှာလာစုတောင်းခဲ့ကြတယ်။အဲ့စုတောင်းရင်းနဲ့နောက်ဆုံးဘာဖြစ်လဲ။ဖခင်ရဲ့တန်ရှင်းသောဝိညာဉ်တော်ဆင်းသက်လာ။ပေတရုကုတ်ဒီနေ့။နောက်သင်းဝင်သူတွေအလုံးစုပေါင်းပြီးဒီအိမ်မှာလာဖခင်ရှိခိုးတဲ့အခါပေတရုထောင်ထဲကလွတ်သွားတယ်။တောင်ကူနံပါတ်၄ရောက်မြောက်မာရီရဲ့သက်တာထူးခြားတယ်။သူ့နာမည်တော့သူထင်ထင်ရှားရှားကျမ်းစာမှာမတွေ့ရပေမဲ့သူ့အိမ်ကိုပေးလိုက်တဲ့အရာနဲ့သူ့သက်တာကိုပေးလိုက်တဲ့အရာထင်ထင်ရှားရှားတွေ့ရတယ်။ဒီနေ့ကျွန်တော်တို့သက်တာမှာကျွန်တော်ကိုသူများတွေထင်ထင်ရှားရှားမသိလေကိစ္စမရှိပါဘူးမိတ်ဆွေ။သင်ရဲ့နောက်ွယ်ကနေစားခဲ့သူအရသာပေးလိုက်ခြင်းဟာသင်အားဖြင့်သူများတို့အရသာရှိရင်ဘုရားပုံထင်ရှားပြီ။တော်ဟင်းကွက်တစ်ခွက်မှာအရသာရှိတဲ့စားမမြင်ရပါဘူး။ဒါပေမဲ့သူနောက်ွယ်ကအရသာပြီးပါလေ။စားအများကြီးလဲထည့်ဆရာမလို့။စက်သားတစ်ပိဒါချက်တာစားတစ်ပိဒါထည့်ဆရာမလို့ပါဘူး။နင်းနေထည့်တာနဲ့အရသာအများကြီးပြီးတယ်။ဒီကနေ့ကျွန်တော်ကဖခင်ရဲ့အလင်းကိုလင်းပြရင်ကျွန်တော်အဖြစ်သူတစ်ပါးကအရသာရှိပြီးကောင်းချီးခံစားရမယ်။တော်ဒီကနေ့အိမ်ကိုပြီးတဲ့မာရီအသက်တာကဲ့သို့ကျွန်တော်ရဲ့နှလုံးသားအိမ်ကျွန်တော်ရဲ့အသက်တာခန္ဓာစိတ်ဝိညာဉ်ကိုမိမိမှာရှိတဲ့အရာအားလုံးဖျက်အတွက်ပေးလျက်အသက်ရှင်ကြပါစို့လို့ပြောရင်နောက်ဆုံးဖြစ်ပျက်လေးတစ်ခုပြောပြီးနေကုန်ချုပ်ချင်ပါလေတခါတော့ကနော်ဝေးနိုင်ငံကန်းဂျီမှာမိဖျားတိုက်စောင့်နေသူတယောက်ရှိပါလေတတိယသောအခါသူကအဲ့မိဖျားတိုက်ကိုသူ့ရဲ့ကလေးနှစ်ယောက်ပေါ့သားနဲ့သမီးလေးကိုခေါ်လာပါလေခေါ်လာရင်းနဲ့သူကဒီမိဖျားတိုက်ကနေပြီးတော့တဖက်ကမ်းမှာရှိတဲ့ကျွန်းမှာသွားပြီးသူကအဲ့ကျွန်းလေးပေါ်မှာစားစရာသွားဝယ်တဲ့အချိန်ပြုံးစုံမုံတိုင်းရုပ်တရက်ကြရုတ်တရက်ကြတော့မိပြတိုက်မိထုံးရမယ်ချိန်ရောက်ပြီသူအဲ့ချိန်ဟိုဘက်ကန်းရောက်အဲ့ချိန်မှာပဲမောင်နှမနှစ်ယောက်ကဒီမိပြတိုက်စောင့်တဲ့ပုပ်ကူရဲ့မောင်နှမနှစ်ယောက်ကသားနဲ့သမီးပေါ့နော်ဒီကလေးနှစ်ယောက်ကသမီးလေးကသူ့မောင်လေးကိုပြောတယ်မောင်လေးအဖေကတော့ဟိုဘက်ကျွန်းပေါ်ရောက်နေပြီဒီချိန်မုံတိုင်းကြပြီငါတို့မိထုံးရတော့မယ်မိထုံးမှုမိပြတိုက်အဲ့မိစာကိုသူမိကြီးဖို့တော့သူ့မောင်နှမနှစ်ယောက်မမြည်ဘူးမမြည်တဲ့အခါမှာသူတို့ခုံတလုံးပေါ်တက်တော့လဲအဲ့ဒါလည်းမမြည်ဘူးအဲ့ချိန်မှာသူ့မောင်လေးကအကြံရတယ်။အမားတဲ့ငါတို့မမီပေမဲ့ငါခုခုံပေါ်မှာမတ်တရက်မယ်တဲ့။အဲ့ငါဘဝနဲ့အမားမတ်တရက်ပြီးမိစာညှိလိုက်တဲ့။အဲ့ဒီမိထွန်းလိုက်ရင်ဒါအဖေရဲ့အလုပ်ကိုငါတို့တာဝန်ကျေအောင်လုပ်ပေးတာပဲ။တကယ်ပါပဲအမားကလည်းမောင်လေးပြောတဲ့အတိုင်းအဲ့ခုံပေါ်မှာသူ့မောင်လေးကမတ်တရက်တဲ့။အဲ့မောင်လေးပေါ်မှာအမားမတ်တရက်ပြီးမိစာကိုညှိလိုက်ကမိထွန်းလိုက်တယ်။မိပြတိုက်မိလင်းသွားတယ်။အဲ့ချိန်မှာမောင်လေးကိုအမလုပ်တဲ့သူကအပေါ်ကနေလှမ်းနေတယ်မောင်လေးနာလာတဲ့မောင်လေးကအောက်ကနေအမကိုပြောပါတယ်
နာတော့နာတယ်အမတဲ့ဒါပေမဲ့မီးထွန်းသွားလို့ကျိနေတယ်ဒီကနေ့ချက်တော်ညီကိုမောင်မလောကကြီးမှာနာကျင်မှုတွေတော့ရှိပါတယ်ဒါပေမဲ့ဒီမောင်မနှစ်ယောက်ကနာကျင်ပါတယ်မောင်လေးကနာတယ်ဒါပေမဲ့အဖေရဲ့တာဝန်ကိုသူတို့ခြေပြန်စွာထမ်းဆောင်သွားတယ်ဒီနေ့ကျွန်တော်လည်းလောကကြီးမှာဖခင်သားမီးကောင်းငင်ပုံရှင်အဖရဲ့ပေးအပ်တဲ့တာဝန်များကိုကျွန်တော်ကခြေပြန်စွာထမ်းဆောင်ရဲ့အနာခံပြီးအလင်းပေးတော်သူအနာခံပြီးဆုတောင်းပေးတော်သူရှိတဲ့နေရာမှာဖခင်တို့အရာအားလုံးပေးဆက်တော်သူများဖြစ်ပါစေလို့အပီးရေနေကုန်းချုပ်လို့ပါလေကျမ်းစာသူရောက်ချင်းစီတိုင်းဖခင်သခင်တာ၍ကောင်းချီးပေးပါစေ God bless you all ကျွန်တော်ချီးညာစရာလေးကတော့ကျွန်တော်နတ်ဖန်စနေနေ့23ရက်5လ2022စနေနေ့နနက်6နာရီခွဲတိတိမှာကျွန်တော်ကြောက်ရင်းယုံကြည်ခြင်းနဲ့ချင်းသိတော်မှာအာယုံဦးဝတ်ပြုကိုးကွယ်ခြင်းနဲ့ဘွဲ့တော်မင်္ဂလာရှိပါတယ်ကျွန်တော်ပတ်စဉ်စနေနေ့တိုင်းနနက်အာယုံဦးနဲ့ဘွဲ့တော်မင်္ဂလာပေးပါတယ်အဲကျွန်တော်နတ်ဖန်နနက်အားလုံးကျွန်တော်အာယုံဦးတက်ရောက်ပါဝင်ခြင်းတော်သူများလာနိုင်ကြောင်းဖော်ပြလိုပါတယ်အဲကျွန်တော်ဘွဲ့တော်မင်္ဂလာတဲ့ဆက်တဲ့ခံယူမှာဖြစ်တယ်လို့ဓမ္မဒေသနာကိုကျွန်တော်ဝင်ခဲ့မှာဖြစ်တယ်ဒုတိယဆိုတဲ့ခေါင်းစဉ်နဲ့ကြားရမှာဖြစ်ပါတယ်အမစနေခါခွေပြင်းအောင်လန်ကြောက်ရည်မြန်ကုန်မြို့နယ်ရခိုင်တိုင်းဒေသကြီးကြောက်ရည်ယုံကြည်ခြင်းနဲ့ချင်းသိတော်ရှိတဲ့နေရာမှာအဲကျွန်တော်အသင်းတော်မှာအာယုံဦးနဲ့6နိုင်ခွဲမှ9နိုင်ခွဲတွင်မှာအာယုံဦးနဲ့ပွဲတော်မင်္ဂလာရှိပါတယ်အဲကျွန်တော်ကိုဗစ်ဆီးကနဲ့အညီကျွန်တော်မတ်စတာလျက်ပြုလုပ်လျက်ရှိပါတယ်ဒါကြောင့်အားလုံးပဲလာရောက်ပါဝင်ပြီးတော့အာယုံဦးတက်ရောက်ပြီးပွဲတော်မင်္ဂလာဝင်စားနိုင်ကြောင်းဖော်ပြလိုပါတယ်ကြည်ရှုခွန်အားယူတော်သူအားလုံးကိုအထူးပဲချီးစွတ်တင်လို့တနေ့ဝင်နေဝတ်ပြုကိုးကွယ်ခြင်းတော့ကျွန်တော်မဖွင့်သေးပါဘူး online ကနေပဲကျွန်တော် live လဲမှာဖြစ်ပါတယ်နတ်ဖာအာယုံဦးတော့ကျွန်တော် online ကနေမလွှဲပါဘူးအဲလာရောက်တဲ့သူတွေပဲဓမ္မဒေသနာနားထောင်ရမှာဖြစ်တယ်တနေ့ကနေနေ့ကတော့ online ကနေနှုတ်ကတော့လွှဲမှာဖြစ်တယ်9နာရီခွဲတက်မှတ်ထားတဲ့အချိန်တိုင်းပဲကျွန်တော်ပြန်လည်ပြီးတွေ့ဆုံမှာဖြစ်ပါတယ်ကျေးဇူးခွန်အားယူသောသူအားလုံးကိုဖခင်ကောင်းချီးပေးပါစေ God bless you all စစ်တောင်းကြပါစို့အရှင်ဖခင်ယေရှုတင်ပါတယ်ဒီကနေ့ကျေးဇူးသူအားလုံးကိုကောင်းချီးပေးပါတယ်နှလုံးသားမှာအမြင့်ဆွဲစေပါဖခင်ရဲ့လက်တော်အားလုံးကိုစောင့်ထိန်တော်မူပါဒီကနေ့လောကကြီးကိုအလင်းပေးတာဘဝမှာနာကျင်မှုရှိပေမဲ့ခမည်းတော်ဖခင်ရဲ့အလိုကိုစောင့်ပြီးတော့အနာခံပြီးသာ၍အလင်းပေးနိုင်သောသူများဖြစ်ဖို့ရန်အတွက်ဒီကနေ့နှုတ်ကပတ်တော်နဲ့ကြားရတဲ့တမန်တော်ကကျွန်တော်ကိုသွန်သင်လို့ယေရှုတင်တယ်မာရိသည်သူ့အိမ်ကိုပြီးတဲ့အခါသူ့အကြောင်းယနေ့ထိပြောရပါတယ်ကျွန်တော်ရဲ့သက်တာခန္ဓာစိတ်ဝိညာဉ်သာ၍ပေးဆက်နိုင်သူများဖြစ်စေပါမြမပြည်တပြည်လုံးနဲ့တကွာလုံးကနေချစ်ရှုနေတော်သူအားလုံးကိုကောင်းချီးပေးပါ၏။မွနေ့ကြောက်ရောက်တဲ့ဒီကနေ့မွနေ့ကြောက်ရောက်တဲ့သိခရရဲ့ဆံမကြီးတို့ချွတ်ချိုးလွင်ကောင်းချီးပေးပါရယ်။ချမ်းမာခြင်းညီသက်ချင်းကောင်းချီးနဲ့ပည့်ရပါသားမီးတွေသက်တာဆံမကြီးရှုနေတဲ့တပည့်တော်စုမဆကောင်းချီးပေးပါ၏။ဒေါ်မလာသိန်းကောင်းချီးပေးပါရယ်။ဒေါ်ဒီစီဒေါ်ဖို့ရှုရမဆကောင်းချီးပေးပါ၏။မွနေ့ရှင်နေအားလုံးချမ်းမာခြင်းအသက်ရှိခြင်းနာငင်းခြင်းကောင်းစားခြင်းကြွယ်ဝခြင်းနဲ့ပည့်ရတော်မူပါ။အထူးသဖြင့်မတ်တင်စာမူဒီကနေ့32နှစ်ပြည့်တဲ့မုနိမသည်ကာလဆင်မြတ်သခင်ကောင်းကြီးခံစားရစေပါခင်မွန်တဲ့ကိုမင်းမင်းရဲ့အလုပ်တွေအဆင်ပြေလျက်တိုးတက်အောင်မြင်ခြင်းကောင်းကြီးနဲ့ပတ်ရပါမင်္ဂလာနဲ့ပါလေကြောက်သောသူများဒီကနေ့မုနိရှင်အားလုံးကောင်းကြီးပေးပါれသူတို့ရဲ့အော်ဟစ်တောင်းဆိုတန်ကိုဘုရားသခင်နာညောင်းဖြစ်ပေးပါအထူးသဖြင့်ကိုသားချူမဆဲအေရုကောင်းကြီးပေးပါ၏ကိုသားချူတာ၍ချမ်းမှစေပါတမိငယ်လေး Grace ကိုတာ၍ကောင်းကြီးပေးပါဘုရားရဲ့လက်တော်ဆောင်ထိတ်ပါမိသားစုပေါ်မှာကိုရော့လက်တော်ဆောင်ထိတ်ပါသူသည်အာဒီတော်ဆွတ်ဆွတ်သိမ့်တော်ဆူတောင်းပါ၏ကိုရော့ဖျားသခင်ကြမှာသက်ရှိအနာငိမ့်စေပါသမီးဖြစ်တဲ့တော်မွေးသူစားသိမ့်တဲ့မိသားစုများသာပြီးကောင်းချီးပေးပါれအသင်းတော်မှုတော်မြတ်တော်ပန်းအားဖြစ်တော်လကောင်းပါဝင်မှုသီးသီးတော်ကောင်းချီးခံစားရစေလျက်သူသည်ဖဖျားအသင်းတော်ရဲ့မှုတော်မြတ်တော်ပါဝင်သူသီးသီးကိုကောင်းချီးပေးပါれအဖဖျားအွန်လိုင်းကနေပြီးတော့ဆူတောင်းချက်တင်ပြတော်သူတွေအားလုံးကိုကောင်းချီးပေးပါれဖျားရဲ့လက်တော်သည်အားလုံးပေါ်မှာကျွယ်ဝတဲ့ကောင်းကြီးနဲ့ပည့်တော်မူပါဂိယူနာကောင်းကြီးသည်ကိုရရှင်ထံတော်ပါမှအားလုံးပေါ်မှာတက်ရောက်စီတော်မူပါကိုရောသူဖြင့်ဖဖျားသခင်မချမ်းမာတဲ့သူတွေချမ်းမာပါစေယောဂကုသမှုတွေလွတ်မြောက်ပါစေသူဖြင့်အခုအင်္ဂလန်နိုင်ငံမှာပေါ်နေတဲ့သူဖြင့်ယောဂဇန်တစ်မျိုးတော့ဆွတ်တောင်းပါ၏မြောက်တွေမှာပေါက်တဲ့ကြောက်ယောဂမျိုးလူတွေမှာပေါက်နေပါ၏ဒုစရိုက်တွေရှိရင်တောင်းပန်ပါလေခွန်းလို့ပါလူတွေရဲ့ဖျားမကြိုက်တာတွေလောက်တဲ့ဒုစရိုက်တွေပြစ်တွက်တောင်းပန်ပါ၏ယောဂါဇိုးတွေကဘာကြီးကိုထပ်မပြတ်အောင်ကွယ်ကပါဖြစ်နေတဲ့ယောဂါတွေလည်းလွတ်မြောက်ချင်းပေးပါလူတိုင်းကာကွယ်စည်းထိုးရသောအခွင့်သာ၍ပြင်ဆင်လျက်သူတွေများမကြခင်မိုးဝင်လျက်အခုမုတ်တုံဝင်ပြီဖြစ်သောကြောင့်မိုးဥတုတွေဝင်နေပြီဖြစ်သောကြောင့်
တကွေးတွေဖျားနာခြင်းနေကိုဗစ်တွေအိုမီခရွန်တွေဘာမှထပ်မဝင်လာအောင်ကွယ်ကပါဆေးရုံဆေးကမှကုသားတဲ့သူတွေလွတ်မြောက်စေပါဖျားရဲ့လက်တော်အားလုံးဆောင်ထိတ်ပါကျမ်းမာခြင်းလိုတဲ့သူကျမ်းမာခြင်းပေးပါအိမ်လိုတဲ့သူအိမ်ပေးပါလှုပ်လို့တဲ့သူလှုပ်ပေးပါစားစရာလိုတဲ့သူစားစရာပေးပါဖျားရဲ့လက်တော်သည်မြန်မာပြည်နဲ့အားလုံးကိုကွယ်ကစောင့်ထိတ်လျက်ကဘာကြီးကိုကိုရောလက်တော်ဆောင်ထိတ်ပါမိကြော
ပါဝင်ကြတဲ့ဓမ္မပရိသတ်များနဲ့တကွမြန်မာပြည်နဲ့ကမ္ဘာကြီးပေါ်သို့ယနေ့မှစကာလဆင်မြဲကောင်းကြီးဖြစ်ပြတက်ရောက်သည့်ရှိတည်နေပါစေတော့အာမင်ဂျေဇုတမန်ကြီးရှုခွန်ယူတော်သူအားလုံးကိုဖျားသခင်ကောင်းကြီးပေးပါစေမြင့်တက်ခြင်းတက်ရောက်ပါစေ God bless you all